ဒီတိုက်တဲ့ခြင်းမှာတော့ဇာတိတာဆိုတဲ့သူတယောက်ကိုသူတယောက်ရဲ့သူဖြတ်တန်းရတဲ့အကြောင်းအရာပါသူနာမည်ကတော့ဇာတိတာပဲဒါပေမဲ့သူဖြတ်တန်းရတဲ့အပေါ်မှာသူစိုးသွမ်းတဲ့ဟာတွေလည်းရှိမယ်ဆိုတဲ့ဟာမျိုးပါအဲ့လိုဟာပဲအဲ့လိုဟာဒီကျောင်းရအကြောင်းပါဒီလိုဆိုပြီးလုပ်ဖြစ်သွားတာဟုတ်ကဲ့ပါဟုတ်အဲ့ဒီခြင်းကတော့ဒီကတော့ဟောဒီဒီပန်းရောင်းတဲ့ကလေးလေးကသူ့ဘက်မ
တော့ကြီးတော့ဒါပေမဲ့လည်းဒီဘာကြောင့်အတ္တကြီးလဲဆိုတာသူဒီသားစုရဲ့ဟိုအကြောင်းပဲသူသူအတ္တကြီးရဆိုတဲ့အကြောင်းညာလေးပါအဲ့ဒါတော့အဓိကတော့သူဘာကြောင့်ညီစီခြင်းလဲဆိုတဲ့ဟာတော့ဒီထဲမှာပါပါတယ်သူဘာကြောင့်လဲဆိုတော့သူဟိုပြေလည်နေတော့ညီစီခြင်းမှာမဟုတ်ဘူးဆိုတဲ့ဟာမျိုးလေးပါပဲအဲ့မဲ့ဆိုသူခြင်းကတော့ပြောမယ်ဆိုတော့ယူလို့အဲ့ဒီဟိုပါပဲဒီအကြောင်းညာရှာတဲ့အချိန်ပေါ့အကြောင်းညာရှာတဲ့အချိန်မှာကျွန်တော်ဒီလိုကလေးတွေအကြောင်းလေးတစ်ခုလောက်တော့ရေးခြင်းတယ်ဆိုတော့